This is Radio NUG, the voice of the National Unity Government of Myanmar, broadcasting for the Spring Revolution. Radio NUG is transmitting from shortwave 16 meter, 17.710 megahertz daily at 8 a.m. and 25 meter, 12 megahertz at 8 p.m. Myanmar Standard Time. Radio NUG ကိုမနေ့7 နာရီလိုင်းဒိုမီတာ16မီတာနဲ့7.87 megahertz ညဘက်မှာလိုင်းဒိုမီတာ25မီတာ7 megahertz တို့မှာတိုက်ရိုက်ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ဒီချိန်ကစပြီး radio စီစဉ်နေတိုက်ရိုက်ဖန်ထုတ်ပေးနေပါပြီ။နိုင်ငံသားအပေါင်းတဘာဝဘေးကြာနာရှင်ဘေးတို့ကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာလုံးစုံကြပါစေလို့ Radio NUG အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ခင်ဗျာ Radio NUG ရဲ့နေ့စဉ်သတင်းတင်ဆက်မှုအစီအစဉ်ကိုစတင်ထုတ်လွှင့်သွားပါမယ်မင်္ဂလာညချမ်းပါရှင်စက်တင်ဘာလ20ရက်နေ့ရပြည်တွင်းသတင်းများကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်သတင်းကောင်းစင်တွေကတော့ကရင်ပြည်နယ်ဖအံမြို့မှာအိမ်ငှားနေထိုင်နေသူတွေကိုစည်ရင်းစတင်ကောက်ယူနေတဲ့သတင်း